ယနေ့ထိဖြေရှင်းလို့မရတဲ့ကဘာပေါ်ကနေထူးဆန်းစွာပျောက်ကွယ်သွားခဲ့တဲ့ဖြစ်ရပ်တွေအများကြီးရှိပါတယ်။ဒီနေ့မှာတော့အထူးခြားဆုံးနဲ့ကြောက်မက်ဖွယ်အကောင်းဆုံးဖြစ်ရပ်တစ်ခုကိုပြောပြပေးသွားပါမယ်။1959ခုနှစ်ဆောင်းရာသီမှာရုရှားရူရဲ့တောင်တန်းပေါ်ကကိုလက်ဇက်လို့ခေါ်တဲ့ဒေသအခေါ်သေမင်းတောင်တန်းလို့အဓိပ္ပာယ်ရတဲ့ဒီတောင်ဆောင်မှာအတွေ့အကြုံရှိတဲ့ရုရှားတောင်တက်သမား9ဦးတို့ဟာသူတို့ရဲ့နောက်ဆုံးညကိုရင်ဆိုင်ခဲ့ရပါတယ်။သူတို့ရဲ့တဲထဲမှာဘာတွေဖြစ်ပျက်ခဲ့တာလဲဆိုတာကိုဒီနေ့အထိဘယ်သူမှတိတိကျကျမပြောနိုင်သေးပါဘူး။ဒီခရီးစဉ်ရဲ့ခေါင်းဆောင်ကတော့အသက်23နှစ်အရွယ်အီဂေါ်ဒါယာတလော့လို့ခေါ်တဲ့လူငယ်လေးတူပါ။သူ့ရဲ့အဖွဲ့မှာအသက်18နှစ်ကနေ38နှစ်ကြာစိုးဝါးတဲ့ရာသီဥတုတံကိုကြံ့ကြံ့ခံနိုင်တဲ့ကျွမ်းကျင်တဲ့တောင်တက်သမားတွေပါဝင်ပါတယ်။သူတို့ဟာဖေဖော်ဝါရီလ1ရက်နေ့ညနေ9နာရီလောက်မှာကိုလက်ဆက်ရဲ့လေတိုက်ခတ်နေတဲ့တောင်တောင်ပေါ်မှာစခန်းချခဲ့ပါတယ်။တကယ်တမ်းဆိုရင်ဒီနေရာနဲ့နီးတဲ့တစ်တော်အဆက်မှာပို့ပြီးဘေးကင်းတဲ့နေရာရှိနေပေမဲ့ဒိုင်ယာတလော့ကနောက်တနေ့မှခီးဆက်ဖို့လွယ်အောင်လို့တောင်ဆောင်မှာရွေးချယ်ခဲ့တာပါ။သူတို့ရဲ့မှတ်တမ်းအရည8နာရီလောက်မှာနောက်ဆုံးညစာကိုစားသုံးဖို့ပြင်ဆင်နေပုံရပါတယ်။ဒါပေမဲ့အဲ့ဒီည10နာရီကနေမနက်4နာရီကြာအပူချိန်ကအနှုတ်40ဒီဂရီစင်တီဂရိတ်ထိကျဆင်းပြီးလေတိုက်နှုန်းကလည်းဟာရီကိန်းအဆင့်လိုပြင်းထန်နေချိန်မှာကြောက်မက်ဖွယ်ရာတစ်စုံတစ်ခုဖြစ်ပွားခဲ့ပါတယ်။ရက်သက်တစ်ပတ်3ပတ်အကြာမှာကယ်ဆယ်ရေးအဖွဲ့တွေရောက်လာတဲ့အခါမြင်တွေ့ရတဲ့မြင်ကွင်းကတော့ရိုးရှင်းတဲ့မတော်တဆမှုတစ်ခုမဟုတ်ဘူးဆိုတာကိုညွှန်ပြနေခဲ့ပါတယ်။တဲဟာအတွင်းဘက်ကနေဓာတ်နဲ့အလျားလိုက်ကြီးခွဲချမ်းဖြတ်တောက်ထားတာကိုတွေ့ရပါတယ်။သူတို့ရဲ့အနှွေးရည်တွေစားစရာတွေဖက်နှက်တွေအလုံးတဲထဲမှာတက်တက်ရရရှိနေခဲ့ပါတယ်။ခြေရာ9ဦးကတောင်ဆောင်ကနေ1.5 ကီလိုမီတာဝေးတဲ့တစ်တော်အဆက်စီကိုဦးတည်နေပါတယ်။ဒီခြေရာတွေဟာတချို့ကခြေပလားတချို့ကခြေတစ်ဖက်နဲ့တချို့ကဖက်နှက်တစ်ဖက်နဲ့စီးထားတာကိုတွေ့ရပါတယ်။ဒါကသူတို့ဟာဘေးအန္တရာယ်တစ်ခုခုကိုအသေးအံရှောင်ပြေးခဲ့ရတယ်ဆိုတာကိုပြသနေပါတယ်။တစ်တော်အဆက်ကမိဘငယ်လေးရဲ့အနီးမှာအတွင်းငံဘောင်းမီနေတာကြံရိတ်ခဲ့တဲ့အဖွဲ့ဝင်2ဦးရဲ့အလောင်းကိုတွေ့ရှိခဲ့ရပြီးသူတို့ဟာအေးဒဏ်ကြောင့်တေဆုံးခဲ့တာဖြစ်ပါတယ်။နောက်ထပ်3လောင်းကိုတော့တဲစီကိုပြန်တက်ဖို့ကြိုးစားနေရတဲ့တောင်ဆောင်တစ်လျှောက်မှာတွေ့ရပြီးသူတို့အားလုံးလည်းအေးဒဏ်နဲ့တေဆုံးခဲ့ပါတယ်။အဆိုးရွားဆုံးနဲ့စုံစမ်းရေးကိုရှုပ်ထွေးစေတာကတော့2လအကြာမှာစီးနှင်းတွေအောက်ကချောင်းထဲမှာတွေ့ရှိရတဲ့ကြံအလောင်း4လောင်းပါပဲ။အလောင်း2လောင်းမှာကားတိုက်ခံရတယ်လို့မျိုးပြင်းထန်တဲ့ရင်ဘတ်နဲ့နံယုံကျိုးဒဏ်ရာများကိုတွေ့ရပါတယ်။ဒါပေမဲ့သူတို့ရဲ့ခန္ဓာကိုယ်အပြင်ဘက်မှာတော့လုံးဝပြင်ပဒဏ်ရာမရှိခဲ့ပါဘူး။မိန်းကလေးအဖွဲ့ဝင်တအူးဖြစ်တဲ့လူမီလာဒူမီနီနာမှာတော့သူ့ရဲ့ရှာဟာလုံးဝပျောက်ဆုံးနေပြီးအချို့အလောင်းများမှာမျက်လုံးများပျောက်ဆုံးနေတာကိုတွေ့ရပါတယ်။အစောပိုင်းစုံစမ်းစစ်ဆေးမှုတွေမှာအချို့ဝက်စားတွေမှာပုံမှန်မဟုတ်တဲ့ဓာတ်ရောင်ကြီးပမာဏကိုတွေ့ခဲ့ရလို့အစိုးရရဲ့လျှို့ဝှက်လက်နက်စမ်းသပ်မှုလားဆိုပြီးပေါ်ထွက်လာခဲ့ပါသေးတယ်။ဆိုဗီယက်အစိုးရကဒီအမှုကိုလျင်မြန်စွာပိတ်သိမ်းခဲ့ပြီးတည်ဆုံးရခြင်းအကြောင်းရင်းကိုတော့ထိန်းချုပ်လို့မရတဲ့တဘာဝလွန်စွမ်းအားလို့သတ်မှတ်ခဲ့ပါတယ်။ဒီဖြစ်ရပ်ကို2020ခုနှစ်မှာရုရှားအစိုးရကိုယ်တိုင်ပြန်လည်စစ်ဆေးခဲ့ရမှာတော့တဲဘော်ကိုစီးနှင်းတုံးကြီးပြိုကျလာတဲ့အတွက်တောင်တက်သမားတွေထိလန့်တကြားထွက်ပြေးခဲ့ရခြင်းဖြစ်တယ်လို့ကောက်ချက်ချခဲ့ပါတယ်။ဒါပေမဲ့ဒီဖြစ်ကပြည်သက်အများစုရဲ့စိတ်ထဲမှာမကျဉ်းနှံ့မှုတွေရှိနေသေးပါပဲ။ကျွမ်းကျင်တောင်တက်သမားတွေကစီးနှင်းပြိုကျမှုမဖြစ်နိုင်တဲ့တောင်ဆောင်မှာဘာကြောင့်တဲထိုးခဲ့တာလဲ။ပြီးတော့ဘာကြောင့်ပြေးတဲ့အခါအဝတ်စားတွေလုံးဝမယူခဲ့တာလဲ။ဒီလိုမေးခွန်းတွေနဲ့အတူဒီဖြစ်ဟာဖြေရှင်းလို့မရတဲ့လှုပ်ဝက်ချက်အဖြစ်ဒီနေ့အထိတည်ရှိနေသေးပါပဲ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။